အပိုင်သုံးဘယ်လက်ဆောင်တံဘိုးရှိတယ်လဲ။တံဘိုးဆိုတာတံဘိုးတည်တဲ့လူတွေလက်ထဲရောက်မှတံဘိုးဆိုတဲ့အရာကပုံလင်ထင်ရှားလာမှာပါ။ပြည်စည်းတစ်ခုရဲ့တံဘိုးကိုဆုံးဖြတ်ချတဲ့အခါဘာနဲ့တံဘိုးဖြတ်ချတယ်လဲ။ဥစ္စာဒဏ္ဍနဲ့လားငွေကြေးနဲ့လားဘာနဲ့တံဘိုးဖြတ်ချမလဲ။ပြည်စည်းတစ်ခုရဲ့တံဘိုးဟာဥစ္စာဒဏ္ဍငွေကြေးထက်ဖန်တီးပေးလို့သူရဲ့သွေးချွေးစေတနာအချိန်စိတ်အရင်ကံပေးဆက်လို့မှုနဲ့မေတ္တာတရားကိုနားလေသဘောပေါက်သူသာဘေးရနဲ့မှာနိုင်ရှင်များတဲ့တံပိုးဖြစ်လာမယ်မဟုတ်ပါလားဒီနေ့ခေပြန်ကောင်းချောင်းရင်းချင်းမှုမြို့ပြလူရန်စားလူနေမှုအစင်တမှာပစ္စည်းတစ်ခုရဲ့တံပိုးကိုငွေကြေးဆိုတဲ့အရာနဲ့တိုင်းတာဆိုးပြနေတာကိုတွေ့မြင်နေရပါတယ်ဒါဟာအရန်ဝန်းဝယ်ကောင်းတဲ့ကိစ္စရတစ်ခုပါပဲငွေကြေးမြန်မာလီလီတံပိုးမြင့်လေလို့ယူဆထားတဲ့သူတွေအတွက်တံပိုးတည်ရဆိုတဲ့စကားဟာအလဟတန်ဆုံးရှုံးနေတယ်လို့ခံစားရှုမြင်မိပါရဲ့လူမျိုးမျိုးစိတ်အထွေထွေဆိုတဲ့စကားအတိုင်းလူတွေရဲ့စိတ်နဲ့စိတ်ဓာတ်တိုင်းကငွေမငွေလိုဖြစ်နေတဲ့အခါအခါသမျှကြီးပြည်စည်းတစ်ခုရဲ့တန်ဖိုးဟာနည်းသည်ဖြစ်စေများသည်ဖြစ်စေဒီပြည်စည်းတစ်ခုဖြစ်လာဖို့မေတ္တာစေတနာသရဏနည်းနဲ့တောလောင်ပြီးစူးစမ်းအားထုတ်ခဲ့သူတွေကိုပြည်စည်းလက်ခံသူကတန်ဖိုးထားအကောင်မှန်နားမလည်ခဲ့ရင်တန်ဖိုးဆိုတဲ့ရဟာဘာမှအသုံးမဝင်ကြောင်တိုးခံရတဲ့ဖြစ်ဟာကြည်ကွဲစရာဘလောက်ကောင်းလိုက်ပါသလဲတံပိုးမသိတဲ့သူတွေအတွက်တံပိုးဆိုတဲ့စကားလုံးဟာအများသုံးဟောရတာလို့ထင်မှတ်သူတယောက်ရှိခဲ့ဘူးလားဆိုတော့အမှန်ပါပဲဆိုတာပြောပြရစီတော့အုတ်ကိန်းဆိုတဲ့လူငယ်လေးတယောက်ဟာကြီးမနိုင်မှနေထိုင်ပါတယ်သူဟာဘွေးရပညာတတ်သူဖြစ်ပြီးတော့နိုင်ငံခြားကုမ္ပဏီမှာအလုပ်လုပ်တဲ့သူကဝင်ငွေလဲကောင်းတယ်အုတ်ခိုင်းအမေကဆုံးသွားပြီးအဖေကနောက်အိမ်တော်နဲ့နေတယ်အုတ်ခိုင်းမှာညီမတယောက်ရှိပြီးတက္ကသိုလ်ထပ်တန်းနေတယ်ညီမကအခုတက္ကသိုလ်ပထမနဲ့ညီမဖြစ်သူကိုရှာဖွေကြွေးမေးကြောက်ရပြင်ဘဝကိုပျော်ရွှင်စွာဖြတ်တန်းနေတဲ့လူငယ်သူဖြစ်ပါလေ။နောက်ပြီးရည်စားမရှိရည်စားမထားသူခုနိုင်မဲ့ရင်ဝင်ကသူတို့မောင်နှမနှစ်ယောက်ရဲ့မိသားစုအင်္ဂလီဒီကနေ့ချင်းမဖတ်ပဲဘဝပေးအသည့်နဲ့မိတ်ဆွေတငယ်ချင်းပေါင်းများလာတဲ့သူတနေ့မှသူယုံကလောဘကိုင်းပတ်ဖြစ်တဲ့အကူစောတင်ထွေကအုတ်ကမင်းဒီနေ့အကူရင်လိုက်ခဲ့ပါလားအိမ်မှာဂျပန်သမက်လေးဟော့ဘော်တွေလှုပ်ဆောင်မှာမင်းလိုက်ခဲ့ကွာလို့ခေါ်ရတဲ့အတွက်လိုက်သွားခဲ့ပါတယ်။စောတင်ထွေးတို့အင်ကအင်းစင်ခွဲကြံတာမှာစောတင်ထွေးအင်ကတိုက်ခတ်ရင်ဘေးနားကအင်းတွေကလည်းအင်ကြီးအင်ကောင်တွေပဲအဲ့ဒီခွဲကြံမှာနေတာကကရင်လူမျိုးတွေများတယ်။ကိုယ်ကွယ်တဲ့ဘာသာကခရစ်စတန်ဘာသာစောတင်ထွေးရဲ့အဖေနဲ့အမေနဲ့ညီမနှစ်ယောက်ကစားစရာတောက်စရာတွေနဲ့ကြိုးစိုးနေလေ။ဒါကအခုအဖေစောစံသူအမေကတော့ဝိုင်းဒါကအမမချုပ်ကလေးဟာအငယ်မကမေလွင်ထိုကဲ့သို့ဥက္ကဟုမိတ်ဆက်ပေးပါတယ်သူတို့မိသားစုနဲ့ဥက္ကဟင်းစားတော့ကြရင်စကားပြောကြရင်လည်းညရှင်းလိုက်ခွက်မှာကြီးမနိုင်ကိုပြန်လာခဲ့ပါတယ်ဒီလိုနဲ့ဥက္ကဟင်းတယောက်အခါအားလျော်စွာအိစင်ခွဲကြံကစောတင်ထွေးတို့အင်ကိုရောက်ဖြစ်ခဲ့ရတယ်အဲဒီလိုနဲ့ဥက္ကဟင်းနဲ့ချုပ်ကလေးတို့တစားတစားတငယ်ချင်းသက်ပိုးတဲ့ဖြစ်ကိုရောက်ရှိခဲ့ကြပြီးခင်မင်းရင်းနှီးသွားခဲ့ကြတယ်တနေ့မှာချုပ်ကလျာရဲ့အသက်25နှစ်ပြည့်မွေးနေ့ဝယ်ဥက္ကဟင်းကိုဆက်ဆက်လာခဲ့ဖို့ဖိတ်ပါတယ်။ဥက္ကဟင်းကချုပ်ကလျာမွေးနေ့မှာဘာလက်ဆောင်ပေးကောင်းမလဲစဉ်းစားရင်းနောက်ဆုံးမှာသူပေးမဲ့လက်ဆောင်တော့အပြည့်ရသွားတယ်။ဥက္ကဟင်းအဲ့ရကစွတ်စွတ်ထားချုပ်ကလျာကိုလက်ဆောင်ပေးဖို့ပန်းရောင်းတဲ့ဆိုင်ကိုအပြည့်လာခဲ့ပါတယ်။ပန်းဆိုင်ရောက်တော့ဘယ်ပန်းဝယ်ရင်ကောင်းမလဲ၊ဘယ်ရောင်ယူရင်ကောင်းမလဲ၊ဘယ်နှပွင့်ဝယ်သွားရင်ကြည်ကောင်းမလဲလို့ဝယ်ပြီးပန်းတွေကိုလောင်ဘလူးစင်းကောင်းမလဲဆိုတဲ့လဲပေါင်းများစွာနဲ့အလုရှုခေါင်းကိုရထိဖြစ်ခဲ့ရတယ်။နောက်ဆိုစိတ်ကိုဆုံးဖြတ်ချက်ချာကလှပဝင်ကျွမ်းနေတဲ့နေ့စီပန်း15ပွင့်ကိုဝယ်ပြီးအင်ကိုပြန်လာခဲ့ရတယ်။အင်ကိုရောက်တော့အယုရှိတဲ့နေ့စီပန်းတွေကိုကက်ကြီးနဲ့ဖြတ်မလိုအပ်တဲ့မှားတဲ့ရွက်တွေကိုချွေပြီးတခါအပွင့်ကြီးကြီး၄-၅ပွင့်လောက်ကိုအလဲမှာထားကျန်တဲ့စပွင့်ကိုဘေးမှာကာယံပြီးဖဲချိုးလေးနဲ့စီတယ်။တိတဲ့လှပရှုချင်စရာလိုအပ်တာတွေထပ်ပြီးလုပ်တယ်။ဖဲချိုးလေးတွေကိုဘေးပပလေးကာယံပြီးမှလှပတဲ့ဒီဇိုင်းမှာပလတ်စတစ်ကြီးသားကိုပန်းစည်းတစ်ခုလုံးကိုစီနောင်တယ်။နှင်းစီပန်းစည်းလေးလှပတိတဲ့အောင်ပြုလုပ်ရတာတမနာလုံးကုန်တော့ခဲ့တယ်။ညနေရောက်တော့ချောကလျာတို့အင်ကိုပန်းစည်းကလေးပိုက်ပြီးဥက္ကဟင်းတော်ခဲ့အတွေ့ထဲမှာလဲသူလှုပ်ထားတဲ့ပန်းစည်းလေးကိုတွေ့ရင်ချောကလျာတယောက်သဘောချလိုက်မယ်လို့ယူဆခဲ့တယ်ချောကလျာတို့အရောက်တော့သူ့အရင်ကြွေးရောက်နေတာကချောကလျာတို့ရက်ခွက်ထဲကသူမရဲ့တငယ်ချက်တယောက်ချောကလျာရဲ့ရင်ခွန်းထဲမှာလှပပြီးလိုချင်စရာကောင်းတဲ့ဝဝင်ယူကြီးတယောက်ပါပဲချောကလျာကဒီယူကြီးကိုသူလန်ဒိတ်စတိုးဆိုင်ကဝယ်ပြီးငါ့ကိုမူနေလက်ဆောင်ပေးတာလေနေငါ့အတွက်မူနေလက်ဆောင်ကဒီနှင်းစီပံပဲလားထုတ်ကဲ့သို့မိလိုက်ပါတယ်ချော
ချုပ်ကလည်းမျက်နှာကလည်းနေစီပန်းစီမွေးနေ့လက်ဆောင်ပေးတာမလို့ချင်းမြူချင်းတဲ့ပုံစံနဲ့ဥက္ကရင်အတော်စိတ်မကောင်းဖြစ်သွားတယ်။သူဒီပန်းစီဖြစ်ဖို့စဉ်းစားသီးတော့ရတဲ့အဖြစ်တွေဘဝမကျဖြစ်ခဲ့ရတဲ့ကုံဆုံးခဲ့ရတဲ့အချိန်တွေအလတ်သက်ဖြစ်ရတော့မယ်စိတ်ကူးစိတ်တန်တွေဒီတံပိုးတွေကိုချုပ်ကလည်းနားမလဲတော့ဘူးလား။ငွေကြီးအကုန်ကျများတော့ကူတကယ်တံပိုးလို့သတ်မှတ်လိုက်တာလား။ဟုတ်ကဲ့တရားချုပ်ကလျာမွေးနေ့လက်ဆောင်ပြင်းနေစီပန်းစီလေးကိုသူ့လက်ထဲထည့်ပေးလိုက်တယ်ချုပ်ကလျာကိုသူ့မွေးနေ့အတွက်စူသောစကားပြောကိုကုစောတင်ထွေးနဲ့သူ့အမေဖေကိုနှုတ်ဆက်ပြီးဟုတ်ကဲ့ပြန်လာခဲ့တယ်ညရောက်တော့ချုပ်ကလျာ Facebook မှာ post တင်တဲ့အခါတငယ်ချင်းပြည်တယ်မွေးနေ့လက်ဆောင်ဝဝယူကြီးကိုအရန်ကြိုက်တာပဲဆိုပြီးဝဝယူကြီးကိုငေးဆိုင်ကြည့်နေလို့သူ့နေစီပန်းစီလေးကဇပွဲပေါ်မှာပန်ရှင်မဲ့တယ်လို့ဖြစ်လို့အဲ့ဒီနောက်မှာဟုတ်ကဲ့တရားမွေးနေ့လက်ဆောင်ကိစ္စနဲ့ပတ်သက်ပြီးဘေးပစ္စည်းကတန်ဖိုးရှိတယ်လို့ဆိုတာယင်းဤတဲ့မိတ်ဆွေတွေကိုတွေ့တိုင်းမေးမြန်းလေးရှိပါတော့တယ်။ဟုတ်ပါတယ်။ငွေကြေးရာတန်ဖိုးကြီးတဲ့ရုပ်ဆိုတာချစ်စရာကောင်းပြီးလှပါပါတယ်။ဘသူကမဆိုပေးရင်ယူကြပါမယ်။ဒါပေမဲ့ငွေကြေးပေးရင်ဝယ်လို့ရတယ်။ဘေးဆမ်းမဆိုအချိန်မီးဝယ်လို့ရတဲ့ပစ္စည်းပါ။နေ့စီပန်းစီဆိုတာကတော့ငွေကြေးအဖြစ်တန်ဖိုးမရှိဘူး။ဒီလိုလှပသေးတယ်ပြီးရှုရှင်စပွဲကောင်းပြို့တာကတော့မလွယ်လောက်ဘူးပြန်သွေးကြည့်ရမှာကအုတ်ခိုင်းတယောက်သူ့မိတ်ဆွေမင်းကလေးကိုလက်ဆောင်ပေးခြင်းနဲ့စေဘလောက်တောင်ပြင်းပြနေတယ်လဲနေစီပန်းစီဖြစ်ဖို့ဘလောက်အားဆိုင်ခဲ့တယ်နေစီပန်းစီပြို့စင်မှာသူ့လက်တွေဘလောက်တောင်နှင်းသီးစုစုခဲ့တယ်နောက်ပြီးဒီနေစီပန်းစီဖြစ်ဖို့သူ့ဘလောက်တွေးတော့ခဲ့ရတယ်ဘယ်ချိန်ထိတော့စိတ်ကူးစိတ်တန်းနေအားထုတ်ခဲ့ရတယ်လဲအချိန်တွေကဘလောက်ပြီးခဲ့ရပါတယ်အမှန်တော့ဒါရီယာအဖိုးမဖြတ်နိုင်တဲ့တံပိုးတွေပါငွေကြီးတံပိုးတွေနဲ့လုံးဝဖီစံဆန့်ကျင်နေတဲ့တံပိုးစစ်စစ်တွေဒီတော့ဘယ်မွေးနေ့လက်ဆောင်ကတံပိုးကြီးပါတယ်ငွေကြီးရာတံပိုးကြီးတဲ့ဝုန်းယုံကြီးလားငွေကြီးရာတံပိုးနဲ့တဲ့စိတ်ဓာတ်အမြင့်စာနှင်းစီပန်းစီလေးလားဘယ်ရာကတံပိုးကြီးတဲ့လို့သာမေးလိုက်ချင်ပါတော့တယ်မှားနေတော့အမှန်တရားများလောကမှာလူတိုင်းမှားနဲ့မကင်းနိုင်ပါဘူးအမှန်လို့တဲ့သူတွေကိုလည်းအပြစ်မရှိဘူးလို့မပြောလိုပါဘူး။ဒါပေမဲ့လူကောင်းသူကောင်းတွေကအမှန်လို့တဲ့သူတွေကိုမှားနေတယ်လို့မပြောရင်အမှန်လို့တဲ့သူတွေထံပိုမှားတဲ့ပြစ်မှုကိုကျူးလွန်လိုက်တာပါပဲ။လောကကြီးဟာစံကျင်ဘက်ယာရီနဲ့ဖွဲ့စည်းတိဆောက်ထားတယ်ဆိုတာဘယ်သူမှညင်မရတဲ့ကိစ္စဖြစ်ပါတယ်။အဖိုးနဲ့မှအဖြူနဲ့မဲအလင်းနဲ့မှအချင်းနဲ့အမုံအမှန်နဲ့အမှားဆိုတာလာရနှစ်ပတ်မပြတ်တမ်းတည်ရှိနေတာကလောကတဘာဝနေရာမှာပဲဖြစ်တယ်။စံကျင်ဘက်ဒီရုံမွေဖွဲ့စည်းထားပေမဲ့တက်တက်စီခွဲထုတ်လိုက်တဲ့အခါအဖိုးကအဖိုးအမကအမအချစ်ကအချစ်အမုန်းကအမုန်းအမကအမအမန်ကအမန်သူ့ဘာသာသူတတိတိချားစီရှိနေပြန်တယ်ဒီစံကျင်ဘက်တဘောတရားတွေကအမနဲ့အမန်အကြောင်းကိုပြောပြချင်ပါနဲ့ဒီနှစ်ခေတ်လူတစ်ထောင်မှာအမကိုအမန်ထဲအမန်ကိုမားထနေတဲ့အတွက်လူပေါင်းဖွဲ့စည်းတစ်ခုလုံးဝေယုံသုံးကဖြစ်တည်နေပါနဲ့ပြောရင်ယုံကြည်ချမလားမသိဘူးဟုတ်ပါတယ်ဒီတိုင်းကိုဖြစ်နေကြတာအမကိုအမှန်ထင်နေတဲ့အတွက်လူမှုရေးစီးပွားရေးနိုင်ငံရေးအရာမှာအပြေရှားရအတော့ခန့်နေတဲ့အနေအထားကိုလည်းရောက်ရှိနေတယ်အမှန်ကိုမှားတယောက်အမှားကိုမှန်တယောက်နဲ့လူပေါင်းပဝန့်ချင်မှပြင်မြပြုမြဖြစ်နေပြီးအမှန်ဆိုတာကြီးတဖြည်းဖြည်းနဲ့ငုံရှို့ရုပ်ချုပ်ပြတ်သလိုခွေခေါက်လဲချတဲ့ဘဝတွေမလှခဲ့ရတာအားလုံးသိကြမယ်ထင်ပါရဲ့ဆိုင်းသူတို့ဟာအဲ့ဒီအမကိုအမှန်ထင်နိုင်ငံရေးရင်းမြစ်မှာစနေဆွဲတောင်းအောင်တွေဖြင့်အနည်း50နီးပါးအညာသားကျုံးကူပေါ်နဲ့လုံမပါခဲ့ရပြီးဆင်းရဲသွင်းနနဲ့ကြီးတဲ့ကြားရောက်သွားခဲ့ရတယ်မဟုတ်ပါလားဒါတီချာပြန်ကြည့်ရင်အဲ့ဒီမှားတွေကိုအမှန်ထင်ခဲ့တဲ့အတွက်ကြောင့်ပါပဲ2018ခုနှစ်ဟာပြောရမယ်ဆိုရင်မြန်မာပြည်မှာလူမှုရေးလဲပွင့်လင်းစီးပွားရေးလဲပွင့်လင်းနိုင်ငံရေးလဲပွင့်လင်းတဲ့နှစ်လို့ဆိုကြမိပါလေဒါကြောင့်မြန်မာနိုင်ငံကိုပြည်ပကုမ္ပဏီတွေကလာရောက်ပြီးရင်းနှီးမြှောက်နှံကြပါလေရန်ကုန်မြို့ဟာစီးပွားရေးအချက်အချာကြတဲ့မြို့တော်ဖြစ်တာနဲ့ညီပြည်ပရင်းနှီးမြှောက်နှံသူတွေကအခြားမြို့တွေထက်ရန်ကုန်မှာအခြေစိုက်ကြတာများတယ်။မဝင်းဝင်းဆိုတဲ့မြို့သူများဗီယက်နမ်ကုမ္ပဏီတစ်ခုမှဝင်ရောက်လုပ်လုပ်သူဖြစ်တယ်။သူတာဝန်ယူရတာကရုံးပိုင်းဆိုင်ရာအဒမင်ဌာနမှာမဝင်းဝင်းဟာဘွေးရပညာတတ်သူဖြစ်ပြီးအလုံးဝင်ကင်း3လလောက်အင်္ဂလိပ်စာကိုလေ့လာစီးပွားသားသူဖြစ်ပါတယ်။အင်္ဂလိပ်စာကိုတည်တည်ချာချာလေ့လာသူတိုင်းအရှိတိုင်းသားအနေနဲ့အင်္ဂလိပ်လိုပြောတာအစင်မမြင်ဘူးတွေကြုံရရတယ်ဆိုတာအားလုံးသိကြပါပါသူတို့နဲ့စကားပြောရင်နားလည်မှု understanding ကိုတိကျထားပြီးပြောဆိုကြတာမြင်ပါတယ်ဘယ်စကားကမှားနေတယ်ဘယ်စကားကတော့ grammar နဲ့မညီဘူးဘယ်စကားကတော့ broken ဖြစ်နေလဲဆိုတာမတွေ့ကြဘူးဘဝဝင်တို့လို့တဲ့အာမင်ဌာနမှာလုံဖို့ကံပတ်အမျိုးသမီးတယောက်ရှိတယ်သူဟာက
ကျောင်းမပြီးခင်ကလေးဘွားကလေးကအင်္ဂလိပ်စာကိုလေးလားစီးပူထားလို့အင်္ဂလိပ်စာအရင်တော်တယ်သူ့နာမည်ကမန်နေယူအသက်ကတော့30ကျော်တနေ့ရုံးကိုဗီယက်နမ်လူမျိုးစူပါဗိုက်ဇာတယောက်ရောက်လာပါတယ်အစီအဝေးတစ်ခုလုပ်ဖို့ရုံးတွင်ညွှန်ကြားစရာကိစ္စတွေညွှန်ကြားရအောင်ရောက်လာတာပဲဖြစ်ပါတယ်စတက်ဖ်ဆရာလောက်နဲ့အစီအဝေးလုပ်ပြောကြဆိုကြပေါ့တမိန်စားချင်ရတော့မဝဝင်လဲအပြင်ထွက်ဝယ်စားမယ့်အလုံးမှာဗီယက်နမ်လူမျိုးစူပါဗိုက်ဇာကဝဲတော်ယူကိုရင်းလို့မိတဲ့ခါမဝန်ကအောက်ဆိုင်ဂရင်းလိုပြန်ဖြေလိုက်တယ်။စူပါဗိုက်ဇာနဲ့ရောဝဏအားလုံးကအိုကေလို့ပြန်ပြောတော့မဝန်လည်းအပြင်ကိုထွက်ခဲ့ပါတယ်။အဲဒီလိုနဲ့တနေ့ကလှုပ်ပြီးလို့မဝန်လည်းအိမ်ပြန်ခဲ့ပါတယ်။မနေယူကတော့မဝန်ပြောသွားတဲ့အောက်ဆိုင်ဂရင်းစကားနဲ့ပတ်သက်ပြီးစိတ်ထဲအလိုမကျဖြစ်နေလေ။ကြားတဲ့အချိန်ကစပြီးလင်မတီတိုင်းကရောက်လာမှစနေနေ့ကိုသာစောင့်မျှော်နေပါတော့တယ်။ရုံးပြီးတဲ့စနေနေ့မှာအောက်ဆိုင်ဂိုရင်ကိစ္စနဲ့ပတ်သက်ပြီးအရန်ကိုရှင်းပြချင်တဲ့စိတ်ကထိမရခဲ့ဘူး။နောက်ဆုံးမဝဝင်နေလိုက်တဲ့အင်းစိန်ကိုမနှင်းယူတရားတမိုင်းကနေကငါပြီးသွားပါတော့တယ်။ဖုံးဆက်ပြီးလာမယ်လို့ပြောထားတဲ့အတွက်မနှင်းယူရောက်လာတဲ့အခါမဝဝင်ကခရီးဦးကျူပြူပါတယ်။အမထူးထူးခြားခြားပါလား။အရေးကြီးကိစ္စရှိလို့လား။ထို့ကဲ့သို့မရင်မနှင်းယူစားဖို့လက်ဖက်သုံးတဲ့ရည်ရွယ်ချက်ချပေးပါတယ်။မနှင်းယူကကိစ္စကတော့ထူထူးထူးထူးမရှိပါဘူး။ညီမစီကိုမြောက်တက်လိုက်ကြအင်္ဂလိပ်စာနဲ့ပတ်သက်ပြီးအမှန်အမှားကိုပြောပြချင်လို့လာခဲ့တာညီမလေးကျောင်းမှာအင်္ဂလိပ်လိုပြောရင်အမားတွေရမ်းများတယ်ဟိုတနေ့ကအောက်ဆိုင်ဂရင်းလိုညီမပြောခဲ့တာအရန်ရုပ်ဆူတာပဲလို့ပြောလိုက်တယ်ဒီတော့မဝင်ကညီမဒီကုမ္ပဏီမှာလောက်တာလိုက်ကြပြီးညီမအင်္ဂလိပ်လိုပြောတဲ့စကားမှန်တယ်များဘလို့ပဲမှမဘရိုကန်မဲ့ဖြစ်ဖြစ်အကလုံးနားလည်လက်ခံတာပဲညီမကအောက်ဆိုင်ဂရင်းလိုပြောလိုက်တာဂရမနီယာမှားမယ်အများကလက်ခံတယ်သူတို့နားလည်ကြတယ်အဲ့ဒါကိုအမကမှားနေတယ်လို့ပြောတာအမကိုယ်တိုင်မှားနေတယ်လို့ဖြစ်နေတယ်။ဒါကိုအမသိဖို့ကောင်းတယ်လို့ပြန်ဖြေလိုက်တယ်။မဝုံးရဲ့စကားကိုကြားလိုက်ရတယ်။မနေယူပါအံ့ဩမှုတွေနဲ့သူတုံလုံးချော်ချာတော်ခဲ့ရတယ်။တကယ်တော့ outside going လို့မပြောဘဲ going outside လို့ပြောရမှာဖြစ်တယ်။အင်္ဂလိပ်စာရဲ့အခြေခံဝါစင်ကရှင်မျိုးရာအခြေခံဝါကျချုံမျိုးမှာ outside going ကအမှန်မဟုတ်ဘဲ going outside မှာ outside က going ဆိုတဲ့ဘက်ကိုထုတ်ပြသလို့Green outside ကသာအမှန်ပါလို့မဝဝင်းကိုတီတီချာချာရှင်းပြပေးမိလက်မခံခဲ့ဘူးသူရဲ့အမကိုအမလို့မမြင်ပဲအမကိုအမှန်ပါလို့သူယူဆမှတ်ယူသွားခဲ့တယ်အဲ့လိုအမကိုဖတ်ရပြီးလောကကြီးထဲမှာ outside green လို့ပြောနေသူတွေစာရေးသူတွေရဲ့လူပေါင်းအဖွဲ့စီလူပဝန်းကျင်မှာနေတိုင်းလိုလိုကြားနေမြင်နေရတယ်အမကိုအမထင်ကိုရာဇဝင်ကိုပြင်ဆင်လို့စိတ်မရှိကြဘူးမနီလာကိုအချင်းနီယာကစ်စနေယာအမန်နီယာကိုခြားပြခွင့်မရတဲ့ဘွားတွေအကြောင်းတရားနဲ့နေရတဲ့ဘွားတွေမှာဒီမှာကလူတွေချားတယ်မှာနေရကျလို့ကောင်းမွန်နေဦးမှာတော့အသေးစားပဲအမားလုံးနေပေမဲ့အများကအလိုတူတူဖြစ်စေအလိုမတူတူဖြစ်စေလက်ခံထားတာပဲနားလည်သဘောပေါက်နေတာပဲဒီမှာတွေကိုပြင်စရာမလိုဘူးလို့လူလူချို့ကကောင်းမစွာခံယူထားကြလေတေချာတွေးချင်ရင်အမားကိုမှန်ပြအောင်လို့ယူလို့မရသလိုအမန်ကိုလည်းပုံဖြတ်ပြီးအမားလို့ယူလို့မရပါဘူးအမားကလည်းသူ့နေရာမှာသူရှိနေသလိုအမန်ကလည်းသူ့နေရာမှာသူရှိနေပါတယ်ဒီလောကကြီးမှာအများလက်ခံတဲ့အမားတွေကိုအမန်ဖြစ်အောင်ပြင်ရတာအင်မတန်မှခက်ပါတယ်ပိုးဆိုရကအမားကိုထောက်ပြကြပဲလူပေါင်းလူဖွဲ့စီလူပဝန်းကျင်ဟာစိုင်းသူတို့နိုင်ငံမှာတနေ့တခြားကြီးထွားလာတယ်လို့ယူဆမိပါရဲ့မနီလာကိုထောက်မပြကြရင်ဒီမိုကရေစီမဆန်ဘူးအခုလိုပြည်သူနဲ့အစိုးရလွတ်လပ်စွာပြောရေးဆိုခွင့်ရှိတဲ့ဒီမိုကရေစီကမှမနီလာကိုရဲရဲတောက်ထောက်ပြလိုက်စမှာဒီလိုအမန်ကိုထောက်ပြခြင်းဟာလူအဖွဲ့အစည်းအတွက်အကျိုးရှိတဲ့အတွက်နိုင်ငံတော်လည်းအကျိုးရှိတဲ့တားရှိုးထမ်းတဲ့အဖြစ်ပါဒါကြောင့် outside going လို့ပြောနေသူတွေကိုအမန်တွေအမန်လုံးနေတဲ့သူတွေကိုလူပေါင်းဖွဲ့စည်းအတွက်ပဝန်းကျင်အတွက်နိုင်ငံတည်အတွက်အမန်ကိုတေချာစွာပြောပြလိုက်ပါအမားလို့တဲ့ဆိုတာအပြစ်တစ်ခုကိုကျူးလွန်လိုက်တာပါပဲလူကောင်းသူကောင်းတွေကအဲ့ဒီမားကိုထောက်မပြကြရင်အမားလို့တဲ့သူတွေတက်ပို့ပြီးမားတဲ့အပြစ်ကိုကျူးလွန်လိုက်တာပဲဆိုတာပြောလိုက်ပါစေမိမိစွမ်းဆောင်ရည်ကိုမြင့်တယ်ပါလူတွေဟာမိမိရဲ့စွမ်းဆောင်ရည်ကိုကြိုးစားပြီးအားမထုတ်ကြဘူးကိစ္စရတစ်ခုပေါ်လုံဆောင်မှုစွမ်းရည်ကိုမြင့်တယ်လေမရှိကြဘူးအဲ့ဒါလို့မြင့်တယ်မှုမရှိတဲ့အခါရည်ရွယ်ပန်းနိုင်ကုန်မြောက်ပဲလမ်းသွားမှာပဲတဝဲလဲလဲနဲ့ကြာဆုံးတကြပါနဲ့လူတယောက်ရဲ့အောင်မြင်မှုကိုတတ်မှတ်တိုင်းတာတဲ့အခါဘလို့စံလုံးနေနဲ့တိုင်းတာတတ်မှတ်ဆုံးဖြတ်ပေးကြမလဲရာထူးအာဏာနဲ့လားချမ်းသာကြွားမှုနဲ့လားနမိတ်ကြောချမှုနဲ့လားအင်္ဂလိပ်လူမျိုးကဘာကျော်ဆိုင်ဆရာဟာ့ဒ်ဗတ်ဂျော်ဝဲကဒီလိုမိန့်ဆိုပူပါတယ်လူတယောက်ရဲ့အောင်မြင်မှုကိုတိုင်းတာတဲ့အခါရာထူးအာဏာ
ချမ်းသာကြွယ်ဝမှုနမည်ကျော်ကြားမှုနေနဲ့လုံးဝတိုင်းတာလို့မရဘူးသူအဆူမင်ကလေးစားစရာကောင်းပြီးအတူယူမှတ်သားစရာဖြစ်ပါတယ်ဒါဆိုရင်လူတယောက်ရဲ့အောင်မြင်မှုကိုဘာနဲ့တိုင်းတာကြည့်ကြမလဲတကယ်တော့လူတယောက်ရဲ့အောင်မြင်မှုကိုသူ့ရဲ့လောရီကိုင်းရင်စွမ်းဆောင်ရည်ကိုအရင်ဆုံးလေ့လာပြီးအကြံပြန်သတ်မှတ်ကြည့်ရမယ်လို့ယူဆမိပါတယ်ဒေချာဆန်းစစ်လေ့လာကြည့်ရင်လူဆိုတဲ့လောကသားမနှမအားလုံးဟာမိမိတို့လုံးဆောင်နိုင်မဲ့ထင်တာတည်းပို့ပြီးတော့စွမ်းဆောင်ရှိနေတယ်ဆိုတာပါပဲဒီချက်တွေကိုလူတိုင်းကမေ့လျော့နေကြတယ်အမှုမဲ့မှတ်မဲ့နေကြတယ်တကယ်တော့အောင်မြင်မှုဆိုတာဘဝခိမာရောက်ရှိနေတယ်ဘဝနေရာကိုသတ်မှတ်တိုင်းတာလာမဟုတ်ဘူးလို့ဆိုပြစီဆိုင်သူပါဝင်စာဖတ်သူအားလုံးမှာလည်းအဆုံးအမရှိတဲ့စွမ်းဆောင်ရည်တွေရှိနေပါတယ်တတိမမှုကွန်းမြင့်ဆိုလိုမျက်ကန်းတစီမကြောင်အတိတ်ပြောင်းဆုံးနေကြတယ်ဒါကိုမိမိကိုမိမိတေချာတယောက်ခွဲရဲ့အားကိုလှုပ်ဆောင်မှုတွေနဲ့မိမှရှိတဲ့စောဆောင်ရည်တွေကိုအနာဂတ်အတွက်ဖြည့်စွက်တိုက်ပွဲဝင်ရမယ်မဟုတ်ပါလားစာရှုသူကဘာကျော်ဖို့မော်တော်ကားကုမ္ပဏီကြီးကိုဦးဆောင်တည်ခဲ့တဲ့ဟင်နရီဖို့ဆူမင်းကအတူမှတ်သားချပါကျွန်တော်တို့ဟာဘယ်ကိစ္စမှမစိုးလုံနိုင်တဲ့ဒါပေမဲ့ကိစ္စရတိုင်းကိုတော့မဆောင်ရွက်နိုင်ပါဘူးဒါကြောင့်မိမှရှိတဲ့စောဆောင်ရည်တွေကိုအစွမ်းကုန်မြှင့်တင်ဖို့တော့လိုအပ်ပါလိမ့်မယ်ဟင်နရီဖို့ရဲ့အဆိုမဲ့ဟာလူသားတိုင်းကိုအနာဂတ်မှာအောင်မြင်မှုရရှိစေဖို့တက်လန့်နှိုးဆော်လိုက်တို့ပါပဲလူများစုဟာမိမိရွေးချက်တွေအနာဂတ်တွေမျော်လင့်မှုတွေစေကုအိမ်မက်တွေကိုအကောင့်ထဲပေါ်လှုပ်ဆောင်ကြတဲ့နေရာမှာမိမိအဆုံးမရှိတဲ့ပိုင်ဆိုင်ခွင့်ရရှိထားတဲ့စွမ်းဆောင်ရည်တွေကိုမမိတ်မတုံရေကုန်ရေကန်အားထုတ်လို့စိတ်မရှိကြဘူးဒီလိုမိမိစွမ်းဆောင်ရည်တွေကိုစူးစမ်းပြီးမြင့်တင်လို့စိတ်မရှိတဲ့အခါမိမိရွေထားတာမှလည်းများတဲတဲ့ရေတုံတလို့အရာမထင်အချင်းချင်းဖြစ်ကုန်ကြလေရဲ့တကြိုးရင်လက်ထိုးလွန်မဲ့ဆိုတဲ့ဇွဲတတိစေကံကြမ္မာဒုက္ခဒါးတွေကိုထမ်းမြတ်နေပေမဲ့ဘဝခင်းကျင့်သွန်းနှိမ်ရှောင်းပြမဲ့ဆိုတဲ့ရဲဝံ့တဲ့စိတ်တွေကွယ်ပြောက်ကအခက်ခဲဆိုတာတွေစိုင်းမစင်ဘုံစင်ရောက်လာခင်ခီးဆုံးတဲ့အတွေ့တွေကိုရုပ်သိမ်းပြီးနောက်ဆုံးလှက်ပြန်သွားတတ်ကြတယ်ဒါဟာလုံးဝမှားယွင်းတဲ့ဆုံးဖြတ်ချက်အပြူအပြက်တွေပါနဲ့မိမိကိုယ်ရင်ကနောက်ဆုံးလှက်ပြန်သွားတဲ့အခါခီးဆုံးရွေးချက်ကိုမျောရှိတော့ပဲလမ်းတော်မှာပဲတဝဲလေလေနဲ့အပြည့်စုံမှုကြုံတွေ့ခံစားရမှာဒိဋ္ဌစင်စစ်ပါပဲငါဆွမ်းဆောင်ရည်ဘာတွေလိုအပ်နေသလဲငါဆွမ်းဆောင်ရည်ဘာတွေချွင်းချက်တွေရှိနေသလဲငါဆွမ်းဆောင်ရည်တွေကနောက်ထပ်ဘာတွေပြင်ဆင်ဖြည့်ဆွက်တင်သလဲထို့ကဲ့သို့အသွေးစိတ်ကိုမရှိကြတော့ဘူးစိတ်ကိုမရှိတဲ့သူတွေမှာရည်ရွယ်ချက်မရှိဘူးရည်ရွယ်ချက်မရှိတဲ့သူတွေမှာအနာဂတ်မရှိဘူးအနာဂတ်မရှိတဲ့သူတွေမှာဆွမ်းဆောင်ရည်လည်းမရှိတော့ဘူးဒါဆိုရင်လူတယောက်ရဲ့ချာဆုံးကံကအခန်းဆက်ဆိုတာမရှိတော့တာတော့တည်ကြလာပြီ။ဒါကြောင့်လူငယ်လူရွယ်တွေအတွက်အောင်မြင်မှုကိုစုပ်ကမ်းခြင်းတွေအတွက်အနာဂတ်လမ်းပန်းတခင်ပေါ်ဖြန့်ရှောက်ခြင်းတွေအတွက်မိမိရဲ့ဆွမ်းဆောင်ရည်ကိုမြင့်တင်ပေးနိုင်စွာရှိတဲ့အဓိကအချက်ကြီးလေးချက်ကိုတင်ပြလိုပါတယ်။အဲ့ဒီချက်တွေကတော့နံပါတ်၁မိမိရွယ်ချက်စေကုအိမ်မက်ခုရဲ့ပေါ်အပြည့်ဝအာရုံစုစမ်းမှုရှိပါစေ။နံပါတ်၂မိမိရဲ့အမြင့်မပြတ်ထိုးသားပြောင်းလဲလာတဲ့ဖြစ်ထုံးမှုတွေကိုမှတ်သားထားပါ။နံပါတ်၃အတိတ်ကာလချင်းကမိမိဘဝတိုးတက်မှုကိုနှောင့်နှေးစေတဲ့နာကျင်မှုတွေဒေါသဖြစ်မှုတွေပြည်တင်ကဲမှုတွေမနာလိုမုန်းသည့်စိတ်ဓာတ်တွေအပြည့်သဘောမဆောင်တဲ့စိတ်ခံစားမှုမှန်သမျှကိုမေ့ပြလိုက်ပါ။နံပါတ်၄အနာဂတ်အတွက်ချမှတ်ထားတဲ့မိမိပန်းတိုင်းစိတ်ကူးရှင်မှုတိုးတက်ပြောင်းလဲမှုတွေကိုအာယုံဆိုင်မှုအပြည့်ဝနဲ့ပြောင်းပြင်မသွားပါစေနဲ့။ဒီချက်လေးချက်ကိုလူတိုင်းမြင်တဲ့ကဆွေးမြေစွာမှတ်သားထားပြီးမိမိစွမ်းဆောင်ရည်ကိုစူးစမ်းမြင့်တင်မှုပြုလုပ်ခဲ့ရင်အောင်မြင်မှုခီးပန်းတိုင်းကနည်းနည်းလေးစောင့်ကြိုးနေမယ်ဆိုတာယုံကြည်ထားလိုက်ပါတော့နောက်တစ်ခါမိမိဘွားတော်ဘာတွေလုပ်မယ်ဘာတွေကိုအောင်မြောင်စူးစမ်းပြီးအကောင့်ထဲဖို့မယ်ဆိုတဲ့စေကုကမိမိကိုယ်တိုင်ကကျန်စီရင်သိရှိထားပါမှစွမ်းဆောင်ရည်တွေကိုတစင်မီးတစင်မြင့်တင်နိုင်မှာပဲဖြစ်ပါတယ်ကဲစာရှုသူမိမိစွမ်းဆောင်ရည်ကိုအရင်ကတည်းကစူးစမ်းပြီးနေစဉ်မြင့်တင်နိုင်မှုဆိုရင်စာဖတ်သူဟာအောင်မြင်မှုလမ်းကြောင်းမှုကိုမလွဲမသွေရောက်ရှိနေပြီဆိုတာယုံကြည်ထားလိုက်ပါတော့။ကဲဒီနေ့ချင်းကစပြီးမိမိဘဝခီးရတဲ့အချက်လေးချက်ကိုရင်းနှီးမှထက်ကစွမ်းဆောင်ရည်တွေကိုအရင်ကထပ်မြင့်တင်ရင်အောင်မြင်မှုကမီးတွေကိုထွန်းထုတ်ကလူဘဝကိုတာယောင်စာရှောင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါနဲ့။တင်းရွာပါမဲ့ဝေဒနာလူတိုင်းလူတိုင်းမိမိမိသားစုကိုပြစ်ပင်မထားကြပါနဲ့။လူတိုင်းလူတိုင်းလူဖွဲ့စီနဲ့ရုပ်ဝတ္ထုပစ္စည်းတွေထက်မိမိရဲ့မိသားစုမိတ်ဆွေတငယ်ချင်းတွေကိုတန်ဖိုးထားကြပါစေ။လူလူရှုခြင်းကိုခံရတဲ့သူတွေဖို့နာကျင်ခံစားခဲ့တဲ့ဝေဒနာဟာတေးရွာပါသွားနိုင်တဲ့အတွေ့အကြုံပဲ။ဒ
ီနေ့ခေစာရေးသူတို့အနေနဲ့20ရာစုမှာရုပ်ဝတ္ထုပစ္စည်းတွေမရေမတွက်နိုင်အောင်အမကန်တိုးတက်ပြောင်းလဲနေတာလူတိုင်းအသိပါပဲလူသမိုင်းဖြစ်စဉ်ရဲ့စာမျက်နှာထဲမှာတိုးတက်ပြောင်းလဲမှုတွေဟာဒုနဲ့ဒီဆိုသလိုတည်ရှိနေတာကတော့အပြေရှားစရာမလိုဘူးထင်ပါတယ်ဒီနေ့ဒီချိန်ကတော့တိုးတက်မှုနှုန်းအမြင့်မားဆုံးချိန်လို့ပြောရင်လည်းရနိုင်ပါတယ်ဒီတိုးတက်ပြောင်းလဲမှုတွေကရက်တန်သွားမှလည်းမဟုတ်ပြန်ပါဘူးဒီနေ့မှာလူအသုံးဆောင်ပစ္စည်းတွေဖြစ်တဲ့ကွန်ပျူတာတွေ laptop တွေ notebook တွေကနေအလုံးလှည့်မြန်နေစက်သွေးကွန်ရက်အင်တာနက်အီးမေးလ်တွေ Instagram နဲ့ပြောလို့မဆုံးနိုင်တဲ့ရုပ်ဝတ္ထုတွေတစ်ခုပြီးတစ်ခုပေါ်ပေါက်လာနေကြတယ်။ဒါ့အပြင်နီးပညာမျိုးနဲ့ဆောက်လုပ်ထားတဲ့တိုက်တာတွေကလည်းမိုးထုံးမတတ်နေရာတိုင်းမှာမြင်တွေ့နေရပြန်ပါနေ။ရုပ်ဝတ္ထုပစ္စည်းတွေအမကန်တိုးတက်လာတဲ့အများဒီရုပ်ဝတ္ထုပစ္စည်းတွေကိုအမိလိုက်နိုင်ဖို့လူတွေဟာစူးစမ်းရုံးကန်ရင်ပြန်ဆိုင်မှုတွေကပြင်းထန်လာခဲ့ကြတယ်။ကောင်းပါပြီ။ရုပ်ပိုင်းဆရာတွေဖွံ့ဖြိုးတိုးတက်လာခဲ့ကြပြီမယ်။လူတွေစိတ်ပိုင်းဆိုင်ရာတွေကတော့ဖွံ့ဖြိုးတိုးတက်လာသလားဆိုတော့မေးခွန်းထုတ်စရာဖြစ်နေပါတယ်။ရုပ်ပိုင်းဆိုင်ရာတိုးတက်လာတာကိုတိုးတက်တော်လို့ခေါ်မလား။ဒါမှမဟုတ်စိတ်ပိုင်းဆိုင်ရာတိုးတက်မှုကိုဘလို့ကောက်ချက်ချကြမလဲ။ဆိုင်ရိတ်သူအနေနဲ့ကောက်ချက်ချရင်ရုပ်ပိုင်းဆိုင်ရာတွေဖွံ့ဖြိုးတိုးတက်လာပါမှတိုးတက်တယ်လို့သတ်မှတ်ချင်ပါရဲ့။တကယ်တော့လူသားတွေဟာစိတ်ပိုင်းဆိုင်ရာတိုးတက်မှုရလာအောင်စွမ်းဆောင်ကြိုးစားဖို့မိနေကြတယ်။အထုယူဆိုင်ဖို့ကိုလည်းမျက်ကွယ်ပြုနေကြပါတယ်။စိတ်ပိုင်းဆိုင်ရာတိုးတက်လာမှရုပ်ပိုင်းဆိုင်ရာပါပိုးပွေဖွံ့ဖြိုးတိုးတက်လာမှာပေါ့မဟုတ်ဘူးလားဆိုင်သူကတော့ဒီလိုပဲသုံးသပ်မိပါတယ်စိတ်ပိုင်းဆိုင်ရာတိုးတက်ဖို့အတွက်မိသားစုမှာလူဖွဲ့စည်းတွေမှာပတ်သက်ရှက်နေရာအတိုင်းဝိုင်းဝန်းကျင်မှာကြိုးစားတည်ဆောက်ရမှာပဲဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုအားနဲ့လို့မှန်ကန်သိမိတဲ့အသွေးကောင်းကောင်းတွေအားနဲ့လို့မိသားစုတစုမှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်လေးတစ်ခုကိုစံထားပြီးပြောချင်ပါတယ်အိန္ဒိယနိုင်ငံစင်ကြေမုံရက်ွက်ကလေးတစ်ခုမှာလက်လုံလက်စားမိသားစုတစုနေထိုင်ကြပါတယ်။ဖခင်လို့သူကအငှားရင်မောင်းတဲ့လုပ်ကိုလုပ်ခံပြီးသားတစ်ယောက်ကိုရှာဖွေကြွေးမိပါတယ်။ဇနီးတန်ကတော့အိမ်အောင်တာဝန်ကိုကျေးဝန်းစားထမ်းဆောင်သူသူဖြစ်ပါတယ်။အကြီးဆုံးသားက12နှစ်၊သားလက်က9နှစ်၊အငယ်ဆုံးသားလေးက4နှစ်ပါ။ဖခင်လို့တဲ့သူကနေမညာမှာမိသားစုသွားငွေကိုချိုးစားရှာဖွေခဲ့လို့အငှားရင်တစ်စုကိုကိုပိုင်ဝယ်ယူနိုင်ခဲ့ပါတယ်။ဒီနေ့မှာဖခင်ဖြစ်သူဟာကောင်းမွန်ရာကနေပြန်လာပြီးရေမိုးချိုးထမက်စားလို့တနေကုန်ပင်ပန်းထားတယ်များအနားယူမယ်လို့ကြံရစင်မှာတားကြီးဖြစ်သူကအဖေတနာရီလောလောရင်ငွေဘလောက်ရတယ်လဲထိုကဲသူမိလိုက်တော့အဖေဖြစ်သူကတနာရီကိုရူပီ900လောက်တော့ရတယ်တားဘာလို့မလို့လဲထိုကဲသူပြောရင်တားဖြစ်သူကိုမိလိုက်ပါတယ်အဖေတားကိုရူပီတော့လောက်ချေးပါလားတားရေးကြီးကိစ္စရှိလို့တားဖြစ်သူကကောင်းကောင်းငင်ကပြောလိုက်တဲ့စကားကြောင့်အဖေဖြစ်သူကမင်းတော်တကူကောင်းဆန်တဲ့ကောင်ပဲငါကတော့မိသားစုအတွက်ငွေချန်နေတဲ့အချိန်မှာမင်းကသုံးဖို့အတွက်ငွေရှိနေတယ်။သွားမင်းငါရှိကနေအမြန်ထွက်သွားစမ်းထိုကဲ့သို့ခတ်မာမာပြောလိုက်တယ်။ဖခင်ဖြစ်သူရဲ့စိတ်ဆိုးမှန်ဆိုပြောလိုက်တဲ့စကားကြောင့်ဒါဖြစ်သူဟာမျက်ဝန်းထဲမှာမျက်ရည်နဲ့သူ့ခန်းထဲကိုပြေးဝင်သွားပါတော့တယ်။ခဏကြာတော့ဖခင်ဖြစ်သူဟာဒီလိုစဉ်းစားမိပြန်တယ်။မဟုတ်သေးဘူး။ငါသားဘယ်တော့မှငါစီကပတ်စံမချိဘူး။တစ်ခုတော့တစ်ခုပဲထိုကဲ့သို့သူရင်သားဖြစ်သူခန်းထဲကိုလိုက်ဝင်သွားခဲ့ပါတယ်။သားကြီးခန်းထဲရောက်သွားတဲ့အခါငိုရှိုက်နေရကိုမြင်တွေ့လိုက်ရတယ်။ဒါအဖေစီကငွေ300ချီတာဘာလို့ပို့တယ်။သားမရေးကြီးကိစ္စရှိလို့လား။အဖေကမေးလိုက်တဲ့အခါမှာသားကြီးဟာအငိုရက်ပြီးသူ့ခေါင်းအောင်ကနွမ်းကျင်နေတဲ့ရူပီ1900ကိုထုတ်ပြတယ်။ငွေတွေကိုမြင်လိုက်တဲ့အခါအဖေလို့သူဟာပိုးပြီးဒေါ်လာတွေထွက်လာရင်မင်းတကူအောင်စိတ်ရှိတဲ့သူပဲ။မင်းမိသားစုနဲ့ငါကိုညာသားစိတ်နည်းနည်းလေးမှမရှိတဲ့ကောင်မင်းမှငွေ1900ရှိရတော့ငါစီက300ထက်ချီတာဘာသဘောလဲရှုပ်တယ်ကွာမင်းဘာတတ်ပြီလို့လို့ငါမချိနိုင်ဘူးထိုကဲ့သို့ပြောလိုက်တယ်အဖေစကားကိုကြားလိုက်တဲ့အခါတားကြီးဖြစ်သူဟာမျက်ရည်လေးချအသားဆက်ဆက်သုံးပြီးအဖေတားကိုစကားနည်းနည်းပြောခွင့်ပြုပါထိုကဲ့သို့တောင်းဆိုလိုက်တယ်အဖေကကဲဘာလဲပြောထိုကဲ့သို့လေးသမားမနဲ့ပြောလိုက်တယ်ဒီတော့တားကတားဒီ1900ကိုအမေချောင်းမုံပေးတာနဲ့စုလာတာ9နှစ်ရှိပါပြီတားရူဘီ2000ပြောင်းစုမယ်လို့သုံးပြထားတာပါဒါပေမဲ့တား2000ပြောင်းမစုချင်တော့ဘူးအဖေကားမောင်းတာတင်းနစ်ကိုရူဘီကရတယ်ဆိုအဖေ2000ပြည့်ရင်အဖေကို၄နိုင်ရင်မောင်းကရူဘီ2000ပေးပြီးဒါတို့မိသားစုတင်းနစ်ကိုရှောက်လွှဲကြမယ်လို့တားစိတ်ကူထားတာ9နှစ်ရှိသွားပါပြီဖေရင်ထိုးထိုးပြောလိုက်တဲ့အခါတားကြီးစီကမထင်မှတ်တဲ့စကားကြားလိုက်ရတဲ့ဖခင်ဖြစ်သူဟာစိတ်ထိခိုက်ကြေးခွဲသွားပါတော့တယ်ကဲအဖြစ်ပြလေးကတော့ဒီလောက်ပါပဲဖခင်ဖြစ်သူဟာမိသားစုစပါးရဲ့အတွက်လုံးမန်းနေရတဲ့အတွက်မ
မိသားစုတွေမှာဖြစ်တည်နေတဲ့စိတ်ခံစားမှုတွေကိုလေးလျူရှုသလိုဖြစ်ခဲ့ရတယ်။သူတင်မဟုတ်ပါဘူး။ဒီနေ့မိသားစုတော်များများအဲ့ဒီစာဝတ်နေဆိုတဲ့ဝင်းတော်ဝင်းမိုးကြီးကိုမနိုင်တနိုင်ထမ်းမကြရင်မိုးလင်းကမိုးချိုအချင်းနဲ့ကုံဆုံးခဲ့ရတယ်။မိသားစုရေးတာသမီရေးမိသားစုနဲ့စိတ်ခံစားချက်မှန်မှန်ကိုလေးလျူရှုသလိုဖြစ်နေကြတယ်။တေချာစင်စားမဆုံးပြပဲစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုမရှိတဲ့အတွက်မိမိတာသမီရဲ့ခံစားမှုကိုကိုချင်းမစားနာနိုင်ဘူး။နားမလည်ခဲ့ကြဘူး။အဝေးကြီးရဲ့နှီးမုံဆူသလိုမိမိနှီးဆုံးကလူတွေစိတ်ခံစားမှုကိုဂရုမပြုပြီးခဲ့ကြဘူး။အဲ့လိုစိတ်တက်ခွားနေဖွံ့ဖြိုးမှုမရှိဘဲမိမိရဲ့နှီးကလူတွေကိုမကြည့်ပဲလူတတန်ကုံဆုံးသွားခဲ့ရင်ဘလို့လုံးကြမလဲ။ဒီလိုအဖြစ်မျိုးမဖြစ်ရအောင်လူတိုင်းဟာလေးလေးနက်နက်စဉ်းစားကြဖို့လိုပါလိမ့်မယ်။လောကမှာမိမိရဲ့စီးပွားဥစ္စာရုပ်ဝတ္ထုပစ္စည်းတွေကိုတန်ဖိုးထားတာတန်းမိမိမိသားစုမိတ်ဆွေတငယ်ချင်းတွေကိုတံပိုးထတာကကိုယ့်ရဲ့စိတ်ပိုင်းဆရာကိုမြင့်တင်ပေးရာရောက်မယ်လို့စာရေးသူထင်မြင်မိပါနဲ့။ဒါကြောင့်လူတိုင်းလူတိုင်းမိမိမိသားစုကိုပြစ်ပယ်မထားကြပါနဲ့။လူတိုင်းလူတိုင်းလူဖွဲ့စည်းကိုပြစ်ပယ်မထားကြပါနဲ့။တကူစားမိမိအတ္တနဲ့ရုပ်ဝတ္ထုပစ္စည်းတွေထံမိမိမိသားစုမိတ်ဆွေတငယ်ချင်းတွေကိုတံပိုးထတတ်ကြပါစေ။လေးလူရှုခြင်းကိုခံရတဲ့သူတွေရဲ့နာကျင်ခံစားတဲ့ဝေဒနာတွေကတေယောတိပါသွားနိုင်တယ်ဆိုတာသတိချနိုင်ကြပါစေလို့ပြောလိုက်ပါစေ။ဟုတ်ကဲ့ပါကျွန်တော်ယခုဖတ်ပြပေးနေတဲ့စောင်းကောင်းလေးရတော့ဒီနေရာမှာပဲအဆုံးသတ်တော့ပါပြီကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ